จงลีตุเลียตะมี้หมี่ลีตะมี้กูไรมวยเกะตะมี้อะตาเลยบ่อะเมย์บ่าบ่าเปล่าเด้ฮะลีกู ကျွန်တော်လင်းကိုမဟုတ်ပါဘူးကျွန်တော်ညမာလေးရဲ့ခင်ပေါ်သူ့ရဲ့နာမည်ဟာဖုန်းနေလားတဲ့ဘယ်ကဖုန်းနေလားမှာလဲသူ့အမေကောင်းကောင်းသိရဲ့သူ့နာမည်လင်းကိုမေကျွန်တော်အားလုံးသိအောင်ရှင်းပြမယ်ကိုလိုကျွန်တော်ဇနီးရဲ့မွေးနေ့ပွဲလေးကိုတက်ရောက်လာကြတဲ့ ဧည့်သည်ရရှိမှာကျွန်တော်ပြောစရာလေးရှိပါတယ်အဲ့ဒါကတော့ကိုကြီးညီမလေးအရင်ပြောမယ်မမရဲ့မွေးနေ့မှာဒီစကားပြောဖို့ဒီနေ့ကိုအချိန်ကြာကြီးစောင့်နေခဲ့ရမမရဲ့မွေးနေ့မှာလည်းအမှတ်တရဖြစ်တာပေါ့ညီမလေးစီမှာ ဖုန်းနဲ့ရတဲ့ကိုဝင်ရှိနေပြီမေမေအမေပြန်လိုက်ပါတော့နော်ကိုမြေဦးမောင်လည်းထပ်ပြီးတော့မတွေ့ပါနဲ့အမေရေမေကိုနေလည်းတမီးကိုမမေးပါနဲ့တမီးတောင်းမှန်ပါတယ်ဟိုနောက်မှတမီးလာပြီးတော့အေးအေးဆင်ရှင်းပြပါမယ်အမေခုတော့ပြန်လိုက်တော့နော် ชั่วเว้ยหรอนี่บ่าดิผิดเนี่ยแหละอ้าวอุ๊ปุ๋นเลยเปียวซ้ํามาบ่าดิบ่เข้ากว่าชอกลงท่าแหละกะเลี้ยงอ่ะบ่รู้มวยซ่าท่าแหละไม่มีบ่าเนี่ยอเมอะกูบ่มาไม่มีบ่าเนี่ยเหรออเมญีมาเลี้ยงเนี่ยหมองเลี้ยงก็ขอไปเปลี่ยนไล่ป่าเหรออเมเนาะตะมี้ด้อมมันมาเด้อเมเนี่ยตะมี้บ่าดิแค่แค้เนี่ยแหละตะมี้ผิดเนี่ยไอ้อเมโหเปียวๆมาอเมอ่ะตี้อ่ะมาบ่พี่อ๋อลิงโกอ่ะบ่าพี่ตะมี้เนี่ยแม่
ီမောင်ရဲ့ယောက်ျားအမေသူတို့နဲ့ယောက်ယူထားလဲမကြသေးဘူးအမေအဲ့လိုတွေမင်းမယ်ဆိုတော့တမီးကသိနေလို့မျက်တီဒီမောင်တို့မင်္ဂလာဆောင်ကိစ္စတော့မှအမေကိုမပြောတာမမေးပါနဲ့တော့အမေရဲ့အားလုံးကပြီးပြီးသားကိစ္စတွေပါတို့ကြကိုမြေဦးမောင်ရောက်လာလို့ရှိရင်ပြဿနာရဲ့အားလုံးပို့ပြီးရှုပ်ကုန်လိမ့်မယ်အမေပြန်လိုက်ပါတော့နော်ငါသိချင်တာသိပြီးမှပြန်မယ်ရွှေဘွယ်လွာလင်းကိုနဲ့မျက်တီဒီမောင်တို့ညားတယ်နင်တို့တအိမ်ထဲမှာအတူတူနေကြတယ်ရပြီထားလိုက်တော့နော်လင်းကိုနဲ့နင့်ကိစ္စလည်းကြာလာနေပြီးပြီးသားကိစ္စအခုငါသိချင်တာမွေးစားထားတဲ့ကလေးကိစ္စအဲ့ကလေးကဘယ်ရလဲဘယ်ရမှမသိတဲ့ကလေးတယောက်ကိုမိဘမဲ့ခင်ရခေါ်လိုက်မွေးစားထားတယ်ဒီကလေးမှာဘလို့အချင်းစိုက်တွေပါမယ်ဆိုတော့ဘသူကသိနိုင်မှာလဲမျိုးရွားကအရေးကြီးရဲ့ဟဲ့နော်ရှုပ်ရှုပ်ရက်တွေတိတ်မြုပ်ပါနဲ့ရှုပ်ဝဲလွာရဲ့မေတားလေးကဘယ်ဟာမှမသိတဲ့မိဘမဲ့ကြောင့်ကနေမွေးစားထားတဲ့ကလေးလေးမဟုတ်ဘူးအမေရဲ့ဒုံလေးသူ့လေးကအမေရဲ့မြီးလေးသမီးကိုယ်တိုင်မွေးခဲ့တဲ့သမီးရဲ့တားလေးပါအမေရဲ့ဘာဘာပြောတယ်ဟုတ်တယ်မေတားလေးကလင်းကိုနဲ့တမီးနဲ့ရခဲ့တဲ့ကလေးပဲလင်းကိုနဲ့ရတဲ့ကလေးဟုတ်လားရွှေဝဲလွာလင်းကိုနဲ့ရတဲ့ကလေးရှိတာငါ့ကိုဘာလို့မပြောတာလဲတမီးကိုဝင်ရှိနေတဲ့အချိန်မှာလင်းကိုတမီးဆက်သွဲတယ်ဘလို့မှဆက်သွဲလို့မရခဲ့ဘူးအမေရဲ့အဲ့ဒီကိစ္စရဲအမေတို့ကိုပြောပြရင်ရောအမေတို့စိတ်ညစ်မှနဲ့အဆက်ခွဲမှပဲရှိမှာပေါ့အဲ့ဒီအချိန်တုန်းကသမီးတို့အိမ်ချင်းတွေကဘလောက်ထိခက်ခဲရဲဆိုတော့အမေလည်းသိရတဲ့အဲ့တော့ကြောင့်သမီးတငယ်ချင်းမေလေးတို့ရဲ့နေမှာသမီးသားလေးကိုမွေးခဲ့တာမိမမဲ့ခင်ရမှလည်းသမီးကိုယ်တိုင်မဲ့သွားပြီးတော့အခဲတာအမေရဲ့မိုင်လုံးချင်းနဲ့ကြာရွှေဝဲလွာရဲ့တော့ငါပြောစရာစကားတော့မရှိတော့ဘူးငါအမေတယောက်လုံးရှိနေရဲ့ねငါမှမြင်းရှိမှတော့ငါမသိရဘူးသမီးတောင်းပန်ပါတယ်အမေရဲ့သမီးရဲ့သမီးမှအဲ့လိုကိစ္စမျိုးတွေရှိနေဆိုအမေကိုဖွင့်ပြရမှာပေါ့
အမေစီစဉ်ပေးမှာပေါ့ဘာလို့သမီးတယောက်လည်းရင်ဆိုင်ရဲ့လားလေဒီလိုကိစ္စမျိုးတွေရှိနေတယ်ဆိုရင်သမီးကိုလည်းမျက်ဥမှောက်နဲ့အမေပေးစားခဲ့မှာမဟုတ်ဘူးမေကိုမျက်ဥမှောက်နဲ့သမီးလက်ထပ်ခဲ့တယ်ဆိုတာအမေတို့အတွက်ကောသမီးဘွားအတွက်ကောလိုအပ်လို့သူ့ကိုလက်ထပ်ခဲ့တာကိုမျက်ဥမှောက်နဲ့လက်ထပ်ပြီးလို့ရှိရင်သမီးရဲ့သားလေးကိုလေအခုလိုပြပြဆုံဆုံနဲ့သမီးထားခြင်းလို့ဒီလမ်းကိုသမီးရွေးချယ်ခဲ့တာအမေရဲ့အခုဆိုရင်သမီးရဲ့ရွေးချယ်တဲ့အားလုံးအရာထင်သွားပြီသမီးရဲ့ဒီအိမ်တစ်ခုထဲမှာလင်းကိုရောသမီးရောသမီးမွေးထားတဲ့ကလေးရောဘယ်လိုလုပ်အတူတူနေနေကြရလဲဒီကိစ္စကြီးကလေမျက်ဥမှောင်တိသွားလို့ရှိရင်သမီးတို့အိမ်တော်ကြီးဒုက္ခရောက်သွားမှာနော်မေအဲ့ကိစ္စတော့စိတ်မပူပါနဲ့သမီးသားလေးဘဝကိုရောသမီးရဲ့အိမ်တော်ကြီးရောသမီးလုံးဝအထီးကိုက်ခံမှာမဟုတ်ဘူးအမေရဲ့မဖြစ်ဘူးတားနဲ့စကားပြောမှဖြစ်မယ်အမေကျေးဇူးပြုပြီးတော့ဝင်မပါပါနဲ့အမေရဲ့အမေဝင်ပါလို့ရှိရင်အားလုံးရှောက်ကုန်လိမ့်မယ်ဟဲ့ငါဝင်မပါလို့ရမလားနေယောက်ျားတိသွားလို့ရှိရင်နင်တို့အိမ်တော်ကြီးပျက်စီးသွားမယ်ဆိုတော့နားမလည်ဘူးလားတောင်းနဲ့တောင်းမှန်ရမယ်မတောင်းမှန်နိုင်ဘူးအမေဒီလမ်းသမီးရွေးချယ်ပြီးရှောက်ခဲ့ရလဲဖြစ်ပေမဲ့ကိုမြတ်ဦးမောင်အပေါ်မှာလဲသမီးပေတော့ဟာမှတောင်းဝင်ဝတရားမပြတ်ခွက်ခဲ့ဘူးစနီမယားကောင်းတယောက်ဖြစ်သမီးအမြဲတမ်းရှိနေခဲ့တယ်အမေပြန်လိုက်ပါတော့သမီးတောင်းပန်ပါတယ်သမီးရဲ့ပြဿနာတွေကိုသမီးပါတော့သမီးပဲဖြေရှင်းပါမယ်အမေရဲ့အမေဝင်မပါပါနဲ့အမေလည်းမိခင်ကောင်းတယောက်လေးနဲ့သမီးရဲ့ခံစားချက်တွေအမေနားလည်ပါပါအမေပြန်လိုက်ပါတော့နော်သမီးတောင်းပန်ပါတယ်အမေရဲ့ရှိတော့ကဖះလောင်းမဟုတ်တလားနေတဲ့ရွာမှာမိခင်တယောက်ကကိုကြီးရဲ့ဘွားမှာကိုကြီးတိတ်ချရင်ဟောရီယာညီမလေးရဲ့ရွာရှိနေတယ်ဒါမှမဟုတ်ပါဘူးကိုလေးမိလေးကိုချစ်လို့မိလေးဥပ္ပောချစ်တယ်ဘွားလေอ่ะညီမလေးရဲ့။ဘာညီမလေးမင်လာဆောင်မေတို့ဘာလို့ဖိတ်တာလဲ။ရော။ငါပြောတော့နေခဏနားထောင်ပေးပါဦး။ကိုအားလုံးတိတ်သွားပြီထင်တယ်။ဘာလို့ဦးစိတ်။ကိုကြီးဘက်ကတစ်ဖက်သက်ခုလို့ဆုံးဖြတ်မယ်ဆိုကျွန်တော်မီးလေးကိုခေါ်ပြီးအိမ်ပေါ်ကနေစင်ဝါလိမ့်မယ်ဗျာ။ဘာစကားပြောလဲမေ။အော်ဖို့ရဲ့ချက်တာ။ဖြစ်တဲ့ဆုံးလမ်းကိုအရွေးချင်မှရအောင်ကျမတို့အားလုံးငြင်းရမယ်လမ်းကိုကိုမလို့ရွေးချယ်ချင်ရတာလေ